မင်္ဂလာပါကျွန်တော်ဒီကနေ့သုံးသပ်ချင်တာကတော့ဗမာတမတော်ကြီးအကျင့်ပေါက်တဲ့အစဉ်အလာပေါ့ဗျာ1960ခုနှစ်စစ်တပ်အာဏာသိမ်းတဲ့အချိန်ကစပြီးတော့တမတော်ဆိုတာလူမျိုးရေးဘာသာရေးကိုအဆုံးချပြီးတွေးခွဲတဲ့စနစ်နဲ့လုပ်နေတာနောက်တစ်ချက်ကဖြတ်လေးပြတ်စနစ်ကိုသုံးပြီးတော့စစ်တပ်တဲ့စနစ်နဲ့သုံးနေတာတမတော်ရဲ့မူပိုင်စွတ်ချင်ပေါ့ဗျာယုံညတဲ့ standard army ရဲ့လောက်ရပေါ့အဲ့ဒီတဲ့ချိုးလာကတော့ငင်းညာကြီးကိုပြိုးပြီးတော့တကြီးလားကိုပြောင်းလဲနေစနစ်နဲ့အဲ့ဒါကအဓိကကစစ်တပ်ရဲ့အာဏာရှင်တွေဟာတန်းပြီကိုအုပ်ချုပ်ပြီးတော့ကျင့်သုံးနေတဲ့စနစ်ပါအဲ့ဒီစနစ်ချက်သုံးချက်ကအဓိကစွဲကင်ထားတဲ့စနစ်တွေနော်အဲ့ဒါကိုကျွန်တော်ပြောပြချင်တယ်လေနည်းနည်းဆိုတော့အာဏာရှင်ကတန်းပြီကိုအုပ်ချုပ်တဲ့နှစ်90ကျော်ပြီစီဝါရေးကတော့ကျွန်တော်တို့ဒီနေဝင်းဆိုင်ယူလက်ချက်ကဘင်းဘီရင်ဘင်းစင်းနဲ့ပဲတွန်းနေတာပဲလော်စင်ဟန်တို့နောက်ပြီးတော့ခင်ဗျားသားရွှေကြတော့ခွန်ဆာတို့တင်းစိန်မအလားလက်ထက်ကြတော့ကိုတယ်ပေါ့ဗျာဘင်းကင်းဟိုဧကထောင်ကျော်စိုက်တယ်နောက်ပြီးတော့ကြလည်းပဲကျွန်တော်တို့ဒီတင်းနာဒေသတွေကလည်းဟိုကျွန်တော်တို့ဒီလက်နက်ကင်ပေါ့ BGS တို့ပြည်သူစစ်တို့ဖွဲ့ပြီးတော့မှဒီဘင်းကင်းကိုကြီးကြပ်ပြီးတော့ထုတ်လုပ်ပြီးတော့ကိုပိုင်ဒါထုတ်လို့ရောက်ထမှုအပေါ်မှာတော့ကဘာပေါ်မှာနံပါတ်1ပေါ့ဗျာကဘာမူကြီးခြေဝန်းနဲ့ရောင်းချနေတာဗမာကတော့ကဘာမှာနံပါတ်1ပဲဆိုတော့ကျွန်တော်ပြောကြည့်နေတာကကျွန်တော်တို့ဒီအာဏာရှင်စစ်တပ်ကပြည်သူလူထုကိုဗာကြည့်စုမှမရှိခဲ့ဘူးကြည့်စုဆိုလို့တပြားမှပြည်သူအတွက်ကြည့်စုမရှိခဲ့ဘူးသူတို့တည်းရင်သူတို့ကြီးကျယ်ပြီးတော့ခန်းခန်းနဲ့နဲ့တန်းကျယ်တဲ့ဖြစ်ဖို့ပဲသူတို့လှုပ်ရှားနေတာဒီအပေါ်မှာနော်ပြည်သူလူထုကိုကျေစုမရှိတဲ့အပြင်မှာဒီလောက်အကန့်ကျယုံညံ့နေတဲ့လူစိတ်မရှိတဲ့ဗမတ်တမလို့လို့ခေါ်တယ်ပြည်သူတရားလုံးကိုကာကွယ်ရမယ့်အစားပြည်သူကျောင်းသားလူငယ်ကိုဖမ်းဆီးတယ်တတ်တယ်ရက်တယ်ယွာမီးရှုတယ်အမီးရှုတယ်ဒါကြီးကလင်ပြနေလဲဘုံကျတယ်အဲ့ဒီတော့ဒီလောက်ဆိုးဝါးရစိတ်ညစ်ပါလို့ပပီးရစပြီးတော့လူသမ်းစတရိုက်စားသေးရှိတဲ့စစ်တပ်ကိုဘုံမနေတဲ့တရင်လာကိုကျွန်တော်ကအဲ့အော်လို့မကုန်ဘူးညာတရင်နံခေါင်းဆောင်တချို့တွေကအဲ့ဒီလိုယုံညောက်တက်ဆက်ပြီးတော့အကြီးရုပ်တဲ့စစ်တပ်ကိုသွားပြီးတော့ဖက်လက်တကင်းနဲ့ပူးပေါင်းပြီးတော့ဆောင်ရွက်ပြီးတော့ဒါအပီးအယူလုပ်နေတဲ့အီးအီးကိုခေါင်းဆောင်တချို့ကိုကျွန်တော်ပြောချင်တာပါအဲ့ဒီတော့ဒီလောက်ဆိုးဝါနေတဲ့ဒီစစ်တပ်ကြီးကိုဖက်လက်တကင်းလုပ်နေတာကိုဗျာရှာရှာပါပါလုံးလို့ပါလို့ကျွန်တော်ပြောချင်တယ်အဓိကကတော့ကျွန်တော်တို့ဒီကိရင်တော်လိုင်းရေးသမိုင်းလေးကိုလည်းနည်းနည်းလေးပြန်ပြီးတော့ပြောပြပြီးတော့လက်ရှိအနေထားမှာဘလို့ဆောင်ရွက်နေကြလဲဆိုတဲ့အပိုင်းပေါ့ဗျာအဲဒီတော့ကရင်ပြည်နယ်အခြေအနေကတော့နည်းနည်းလေးသုံးသပ်ရမယ်ဆိုတော့ကရင်တော်လှန်ရေးကိုအသေးစိတ်တော့မပြောတော့ပါဘူးဗျာမြန်မာသမိုင်းကြောင်းပြောရမယ်ဆိုတော့ကရင်တော်လှန်ရေးဟာတော့အဓိကပါဝင်လှုပ်ရှားတဲ့အဖွဲ့တစ်ခုတော့ဖြစ်တယ်ဒါပေမဲ့လို့အစင်းအလာကောင်းကင်တော်များလို့အခါကနှောင်ဝက်ပြီကိုဗျာ1949ဆက်ကတည်းကတော်တော်လေးကိုအရှိဟုန်နဲ့တော်လံပြီးတော့ဥဆောင်လာခဲ့တဲ့တိုင်းရင်းသားကောင်းဆိုကရင်တော်လာရင်ဟာ2017မှာတော့ဝါအစီပြူဝါလို့ပြောဝါပြီဒါကအဖွဲ့အစည်းတစ်ခုရဲ့ခေါင်းဆောင်မှုအဓိကပြဿနာပေါ့ဗျာ66ကျင်မြောက်69ကျင်မြောက်ကွန်ကရစ်ကအရွေးခံတဲ့ခေါင်းဆောင်တွေကတော့တော်လံရေးအချုပ်သမားလို့ပြောရမှာပဲတော်လံရေးကိုလှုပ်ရှားနေတယ်လို့ပဲပြောရမှာပဲ KNU က2017မှာဖက်ဆစ်စစ်တပ်ကိုယုံကြည်တည်ဆောက်ပြီးတော့အပြည့်ရငင်းငင်းရေးအင်စီကိုလက်မထိုးလိုက်တယ်လေကရင်ပြည်နယ်မြဝတီဘက်ကရွှေကုတ်ကိုဆိုရင်တော့ဒါဘိုလ်ချုပ်သူတို့ကအာဏာရှင်လက်ကဲ့သို့ဖြစ်သွားပြီဗျမူရင်းရှေးဝါလုံးစားငွေချေးလိမ်လာမှုကုမ္ပဏီကဘာဖြစ်အောင်ထင်ရှားကြော်စောကြော်စောနေတဲ့မူရင်းရှေးဝါကုမ္ပဏီတွေအဲကျွန်တော်တို့ဒီဥစ္စာပေါ့ခေခေဖတ်တို့လို့ကဘာကိုလင်းလဲပြီးတော့လုံးကစားမျိုးစုံကြော်ချမ်းနေတာပါဒါကကျွန်တော်တို့ KNU တဲ့ကနေပြီးတော့ငွေထုတ်လိုက်တဲ့အနေထားလားဒုတိယမဟုတ်လည်းပဲမအလားအနာရှင်ကမွေးထုတ်လိုက်တဲ့လူလားလို့ကျွန်တော်တို့ပြန်ကြည့်နေဆိုရင်သမိုင်းကြောင်းအရာ BGF မွန်ချစ်သူကဘယ်ဟာလဲဆိုတော့ DKBA ကဘယ်ကလာလဲဆိုတော့ကျွန်တော်တို့ဒါ KNU ကခွဲထွက်သွားတာဘယ်လိုကြောင့်ခွဲထွက်ရလဲဆိုတော့အနာရှင်စစ်တပ်ကနေပြီးတော့ဒါကျွန်တော်တို့တိုင်းရင်းသားတွေကိုခုနကပြောလို့ပေါ့ဗျာလူမျိုးကြီးကိုခွဲခြားတာဘာသာရေးကိုထိုးစစ်ချင်တာနိုင်ငံရေးကိုအမျက်ထုတ်တာဒါကစစ်တပ်ကနေလှုပ်ရှားနေတာတိုင်းရင်းသားတိုင်းကိုဒီလိုပဲအနေကျင့်ဖို့ကြပ်ပြီးတော့ခြေလှယ်ပြီးတော့နှိမ့်စစ်နေတယ်ဗျာအေးရကိုကပဲကျွန်တော်တို့ဒီတိုင်းရင်းသားကောင်စုံတို့ကဘောမှပြီးတော့ထောက်ခံပြီးတော့အတူတူပူးပြဲပြီးတော့
六三年的时候来的，就那路单一那广场啊，到六二单家来的，哎，你说我那是没五多了人嘛咯，到到那个啊，去年表来那的，保庙八那的路，等人家老马的欧家三金带不稳下来，阿尼他妈去了，去俺牛家那是个八来的，嗯，哎，说那是阿那些，就那路的阿那真是属于我这那么看不的。人家跟多了，也不是阿龙的帮着带不稳的，除非了不啥干了，悄悄哒哒里呢，看俺女娃表哪的，那多家了，阿姨阿丹那边，亏你个几个叔姑家了，啥大了，地路地个表都没有老的牛，俺的老呗，人家个没偷来的，他得看啊，真有点破的破表，就那说的，你可比一个你比几个偏哪的路的，那比了叫必须的，除了干了呗，马拉。就那路的安娜性格木头来的给人过事真怪苦来的宝贝你五多人也寻找就那路的路你他没有呢也是那个给那个来呗他跟你阿姨表面说人多那我这个家从中没说的骗来的你他没有这样你的哎呦是吧没家从的那我这来拆开你不知道没阿拉来拆开骗来的地就那路的十大爷路你路上的他这三十三天的他把我们拿的第胜利的目标，他叫么罗？跟罗贝尔比，马阿拉别玩罗米亚乌，喏，苏文别玩罗米亚乌，都说罗别玩，就那多大，就那多个罗贝亚嘛。爱的罗贝，啊嘟嘟，那段老的家的就那多，等于呢，高中的我那边就那多个罗，他你他罗米亚乌，第六的个那边不罗表扬么那说罗，不能就不做平的比标，哎罗，第六等于呢高中的呀。过去下是我也拍不了某些生活老年人就那路跟人比的嘛第一苗我的爷那么几年年家长苗爷苗我的爷苗朋友学哥哥学哥哥说跟我们你们后边呢谁管跟我们老年人说不了的但要干哪不了就那路的学哥哥嘛跟我们你朋友说不了那是俺那的所以他嘛啥叫出来的你得要问啥叫出来的那白马家咯俺的得要问跟我们你干的比如就那种的母语生活高明的啊你各方案那边基本上都很少吃辣的啊身体也完了哎那路呗就那种的庙里也当白嘛木头的里边加到里边但那头吃古堡边就那种的那头吃古那些嘛下边着的看就那种大家咯啊苏亚嘛把路开眼牛苏亚不苏亚就那种的那头吃古嘛木头的里边马家就那种的快土温的罗家路啊下边着路的苏亚哎的庙屋的外东北墙，庙屋的也庙北墙嘛，心里的摩托的里呢，就那路的学哥哥嘛咯。啊，这个个扬州啊，那感动呢，我个说他来的，说说他这个跟人的牛杂了，我都看比的，我希望以为，个大家来那么看，跟人比呢，嘛的苦衷啊那边的，不过比鲁牛东呢，希望一片的，大哥个呗，个拍个，就那路的，但人家刚上的个来看他这里。你这么干的物业就那路的，我开安南的收了就那路的，给人路了，给人路没有那路苗人，但么着破干了呗，但木就干了呗，大哥，那看不着，他深深那个全是土匪来的，哎，在新营对，大家的两片表面水，开安牛，安是一个灯苗，开安那一个灯苗 ，BGN 的保密了，对吧？快上燕山路那边的，大家么着就那表情那干了，这个那骗你的。啊，这个安尼他搞到，因为大妈收银是要死的，那从阿生的就那路的，他的车里的呢，马斯拉公安你那的一不拉，得讲报警警备嘛。你那我的嘛骗你的逮捕，那不了就那路的哦，国库嘛是你的逮捕，钱里面怎么收银？大家就那路给你西单啊，到木安的那 P D I 这个帮着，啪啪哒哒，啊就过去送你了，阿弟看不了逮捕问着，沿路给逮的。带你哎，你带那带路那边，沿路个五角卡角呢，都到那个阿钱里收的。就那里各个兵嘛说那边，沿路个沿的钱假话的。那比如讲那边，就那路的，我啥个沿路要定价的，是价的个那边，哎嘛，别是比如讲你给他来对呀。他们那路沿路个，不如平常说说，没多没得也不便啊。这个，可八个人嘛看你在的，哎呀，里面那拉比如，啊，谁不能别的路就那路些，也不得哟。哎呀，咋的哟？这多面面的，我咋不如表面的？有个的看看的，木面的我安排，对话的啊，身体哦，心里的啊，你他们批的，
အဲ့ဒါကကျွန်တော်ဒီကနေ့ကဘာပြောင်းလို့ပြောပြတင်တာပါဒါကစစ်တပ်ကနေပြီးတော့လက်ရှိတုံးနေတာကတရားမဝင်တော့ဘူးတကယ်မူရင်ရှိဦးအားကိုလည်းထောက်တယ်အခုဒီလာပြီးတော့တရင်သားကိုပြစ်တယ်လည်းပဲကျွန်တော်တို့ဒီအစိုက်ပုံးနဲ့လည်းပြစ်တယ်ဆိုတာကတော့တော်တော်လေးဆိုးဆိုးဝါးဝါပြစ်နေပြီလို့ပြောခြင်းတယ်အဲ့ဒီတော့ကျွန်တော်တို့ဒီအာနာရှင်ရဲ့လက်မခံလို့ပဲကျွန်တော်တို့ဒီမြတ်ဝတီမှာရှိနေတဲ့ကျွန်တော်တို့သင်္ကန်းကြီးတော်ရဲ့ဘီဟာဂုံးကို3936 3936 3939လို့ဆိုတာကဒါအဲ့ဒီဘီဟာဂုံးကိုတိုက်တဲ့နေရာမှာကကျွန်တော်တို့ဒီ BGF ကဘုရှိသူနဲ့နိုင်မွန်စုံတို့ကနေပြီးတော့ဒါက KNU ကိုသူကမင်းဆက်တစ်ဖက်ရင်မို့တစ်ဖက်နဲ့ကစားပြီးတော့မှကြည်စံပြီးတော့တက်ခိုင်းတယ်အဲ့ဒါလို့တိုက်ပြီးကခါကြတော့မှသူတို့ကပြန်ပြီးတော့ဘိုးသာရန်သူနဲ့အဲ့ဒီစစ်တပ်ကနေတခါပြန်ပြီးတော့ထောက်ပံ့ကြီးပြီးပြီးတော့ရစ်ခါတွေပို့ပြီးတော့ကျွန်တော်တို့ဒီ KNU လည်းတက်ပြေးတယ်ဒါကစားနေတဲ့အကွက်က BGN နဲ့နိုင်မွန်စုံကစစ်တပ်နဲ့ပေါင်းပြီးတော့ဒါကျွန်တော်တို့ဒီတိုင်းရင်းသားတွေကခြင်မုန်းပြီးခြေပြီးတော့ကစားနေတာနောက်ဆုံးအချင်းပြောရမယ်ဆိုတော့ကျွန်တော်တို့ဒီနှစ်ခုငါးကို KNU KNL ကနေပြီးတော့တပ်ပေါင်းမဟာမိတ်တပ်ပေါင်းကနေပြီးတော့တပ်ပေါင်းစုတက်ကနေပြီးတော့အကြောင်းပြလိုက်တယ်လက်နဲ့ချပါဆိုတော့မချဘူးမချတဲ့အခါတော့တိုက်တယ်တိုက်တဲ့အခါကျတော့အဲ့ဒီတည်းမှာရှိနေတဲ့စစ်တပ်က BGH လို့ကအကုန်လုံးကားနဲ့ဆယ်စီးနဲ့တင်သွားပြီးတော့အမှတ်နဲ့တရားမှာသာပို့ထားလိုက်တယ်ကျွန်တော် BGF ကပြောတာကစစ်တပ်ကိုမတိုက်ဘူး KNU ကမလုပ်ဘူးသူကဂျာကနေပြီးပွဲစားလုပ်ပြီးတော့ဒါကျွန်တော်တို့ KNU ကရဲဘော်တွေနဲ့တပ်ပေါင်းစုကရဲဘော်တွေကြံ့ဆန့်နေတာဆိုတော့အဲ့ဒါကိုလက်နက်ပြီးတယ်ကြည်လန့်ပြီးတယ်နောက်ပြီးတော့ကြာတယ်အဲ့ဒီစစ်တပ်ကိုဖယ်ထုတ်တာက BGF ချစ်သူတရားအောင်မှနေတော့ထမင်းသွားကြည့်တာကချစ်သူအဲ့ဒါလို့ဆိုတော့ကျွန်တော်တို့ဒီ KNL နဲ့တပ်ပေါင်းစုကနေပြီးတော့တော်တက်ရခါကြတော့ချစ်သူကကြည်လန့်ထုတ်ပြီးတယ်မြဝလီမှာရှိနေတာကကျွန်တော်တို့ BG ရဲ့ချစ်သူရဲ့တပည့်နိုင်မုံဆိုသူကလည်းအဲ့ဒီမှာနေပြီးတော့သူ့လူခုပြတဲ့နဲ့သူ့ BGF ကိုကျွန်တော်တို့နှစ်ခုငါယူနေဖောက်ခုပြီးတော့မှကျွန်တော်တို့ KNL နဲ့တပ်ပေါင်းစုကိုပြန်ပြီးတော့ပြစ်ခိုင်းဆိုတော့အဲ့ဒီမှာမြဝတီအမတ်တိတရားနဲ့မြဝတီအမတ်နှစ်တရားမှာကျွန်တော်တို့ဒီနှစ်ခုငါအဲ့ဒီမအလတ်တတချို့နဲ့ကျွန်တော်တို့နိုင်မုံဇော်က BGF ကတက်ကတချို့ပေါင်းပြီးတော့မှအဲ့ဒီမှာတက်ပွဲဝင်တဲ့ကခါကျတော့စစ်တပ်ကလင်းရင်နဲ့အကူကြီးခေါ်ပြီးတော့အဲ့မှာဘုံကျက်လိုက်တော့လူတို့တွေလည်းအိုးအိမ်တွေပြည့်စည်ထိခိုက်ထွက်ပြေးတန်းဆောင်ဆိုတော့တော်တော်လေးကိုအခြေအနေဆိုးတဲ့အဆင့်မရှိပါနဲ့ဒါကိုကြည့်ချင်းအဖြစ်ကျွန်တော်တို့ဒီမြောက်ဝတီမှာရှိနေတဲ့သင်္ကန်းကြီးတော်ဘူဟာဂုံးကတော့ဒါပျက်စီးသွားပြီပေါ့တိုက်ပတ်လိုက်ရပြီပေါ့လက်နဲ့လည်းတချို့ရအဲ့ဒီဒီနှစ်ခုငါးလည်းပဲဒီမှာအဲ့ဒီစခန်းကိုတက်ပြီးတော့စိမ့်လိုက်တယ်ပျက်စီးလည်းတချို့ရတယ်ဒါပေမဲ့လို့ဘုချစ်သူကအဲ့ဒီပစ္စည်းတချို့ကိုယူပြီးတော့သူကရွှေကုတ်ကုတ်ကိုယူသွားရည်တယ်။အဲ့ဒါကဘယ်လိုဖြစ်လဲဆိုတော့လူအရင်သူသုံးတယ်ဆိုတဲ့သဘော။အဲ့ဒီနှစ်ခုငါးမှာရှိနေတဲ့တရင်ထဲမှာတင်ကသုံးစီးကလူများကယူမယ်ဆိုတော့ဘုချစ်သူကမယူနဲ့တဲ့။သူတို့အဲ့ဒါမှအဲ့ဒါထုတ်ယူသွားမယ်ဆိုပြီးတော့အဲ့ဒီတင်ကထဲမှာလည်းမပါလာဘူး။ဆိုတော့ကျွန်တော်တို့အစားတွေကလောက်ထွက်နေတဲ့ကျွန်တော်တို့ဒီဘုချစ်သူတို့ BGF အဖွဲ့ရဲ့လုံရက်ကတော့တတဆူဆူဝါဝါဖြစ်နေပြီလို့ကျွန်တော်ပြောကြည့်တယ်လေဒီနဲ့မကဘူးအဲ့ဒါကိုကပဲကျွန်တော်တို့ဒီ KNU ခေါင်းဆောင်တွေကလည်းတစ်ဖက်ကရန်သူကနေပြီးတော့မဲ့တွစ်ဆုံဆွေးနွေးရေးကိုတွားတွေးတာကလည်းရှိသေးတယ်ကျွန်တော်တို့ဒီထိုင်းကဟိုအာဆီရဲ့နိုင်ငံရဲ့အတွင်းမှုကနေပြီးတော့ထုတ်ပြန်လိုက်တယ် KNU နဲ့ကျွန်တော်တို့ဒီအာနာရှင်ပေါ့လေအာနာသိန်းနဲ့စစ်ကောင်စီအဖွဲ့ကနေပြီးတော့ကျွန်တော်တို့မြတ်ဝတီနေစားမှာဖြစ်နေတဲ့ဒီတက်ပွဲပေါ့ဗျာဒါကဆိုးအကြည့်တယ်လုံလုံအကြည့်တယ်ကြောင့်စစ်တမ်းကရပ်ပြီးတော့ငင်းညာတဲ့နီးနဲ့စကားပြောကြပါဆိုလို့အဲ့ဒါကိုအကြောင်းကြားပြီးတော့ KNU ဒီ18ချိန်မြောက်က NCA ဖွဲ့တွေကတွတ်တွေ့လိုက်တယ်လေပြောတော့တွေ့စရာမလိုဘူးပြောတော့အပြတ်တိုက်မယ်ပြောတော့မဟာမင်းနဲ့တိုက်မယ်အနာရှင်ကိုလက်မခံဘူးလေအခုတော့သူတို့ကကြိတ်ပြီးတော့ဘာမှတည်မတင်ပြီးအကြောင်းကိုပြောပြီးအမမပြောမှဆိုပဲရန်သူနဲ့သွားတွေ့လိုက်တဲ့သဘောလေးတွေရှိတယ်။အဲလိုအင်းလာကိုပြန်ကြည့်မယ်ဆိုရင်တော့ KNU ကလည်းပဲပြည်သူလူထုတရလုံးရဲ့ယုံကြည်စရာလည်းမရှိတော့ဘူး။ယုံကြည်လောက်အောင်လည်းဘာမှလည်းမလုပ်ဘူး။ပြည်သူအတွက်လည်းအကျိုးမရှိဘူး။သူတို့ရဲ့ကိုယ်ကျိုးစီဝါရေးအတွက်သာလှုပ်ရှားနေတာလို့ပဲပေါ်လွင်ထင်ရှားနေတယ်။အဲတော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ပြောချင်တာကဒီနေ့ KNU ကဘာလဲ KNU ဆိုတာကကျွန်တော်တို့ဒီစစ်အနာရှင်မင်းအောင်လည်းလက်ကင်တို့ဖြစ်သွားပြီ။တနည်းအားဖြင့်ပြောမယ်ဆိုတော့သူက
ဟိုမူကြီးချေွားကိုတော့အကျိုးလိုလှုပ်ရှားနေတဲ့သဘောမျိုးပါလာတယ်ဘူချီသူအနေကတော့စစ်တပ်ရဲ့ဓမ္မရေဘာတော့မွေးထုတ်လိုက်တာပေါ့တနည်းအားဖြင့်ပြောရင်တော့ဒါဟိုတန်ဝန်ခံပြီးတော့ခိုင်းစားနေတာပေါ့သူကအမျိုးမျိုးပြောလိုက်စစ်တပ်ကအမျိုးမျိုးချင်းချောက်လိုက်ဒါပေမဲ့သူတို့ကရှင်းမှာတစ်မျိုးနောက်မှာတစ်မျိုးနဲ့ဒါကရင်တစ်မျိုးသားကိုကျုံပြပြီးတော့တန်းပြီကိုဖျက်ဆီးမဲ့လူတွေပဲလို့ပြောကျင်တယ်လေအဲ့တော့ကျွန်တော်ကဒီနေ့ကတူတူပဲပြောကျင်ပါလေဘာဖြစ်လဲဆိုတော့ပြောကျင်တဲ့အတိပ္ပယ်ကတော့ကျွန်တော်တို့ကရင်တော်လန်ရေးဦးဆောင်နေတဲ့ခေါင်းဆောင်တွေဟာလွန်ခဲ့တဲ့အနှစ်1949ခုကဆက်လာခဲ့တဲ့ခေါင်းဆောင်တွေတိကျတဲ့မှန်ကန်တဲ့ပြပြတလားဦးဆောင်ပြီးအသက်ပြီးတော့ဆောင်ရွက်ခဲ့တယ်ဒါမဲ့လို့ကျွန်တော်တို့ဒီ2017ကြတော့ဖွဲ့ခေါင်းဆောင်တွေကအရေးအချင်းမရှိတာတဲ့သူတို့ကမျိုးချစ်မဟုတ်မျိုးလုပ်တယ်ကိုဂျိုးမဖက်ပဲနဲ့ကိုဂျိုးကိုသူတို့ကအဓိကထားတာနော်ကိုဂျိုးဖက်ပြီးတော့ကမှဥဆောင်နေတာကျတော့ဘာပဲပြောမူကြီးစေဝါလုပ်တယ်ပြည်သူအတွက်မလုပ်ဘူးစေဝါရေးလုပ်တယ်ရန်သူနဲ့ပေါင်းပြီးတော့ဖက်လေတကင်းလုပ်တယ်ဆိုတော့ဒါပြည်သူအတွက်ကနေပြီးတော့နောက်ဆုံးပြန်ကြောမဆူတော့ကျွန်တော်တို့နေဦးတော်လာရေးလက်ကျွန်တော်တို့ KNLA တပ်ပေါင်းစုလူငယ်ရှစ်တန်းကဖွဲ့တက်နေတာကကျွန်တော်တို့ရှစ်တန်းမှာဖေးနေတာကသူတို့အတွက်ကိုဖေးပြီးနေရလို့လည်းဖြစ်နေတာကိုဒါကသူတို့ကစားလို့မအားလာနဲ့ကျွန်တော်တို့ဒီဘူချီသူနဲ့ KNU နဲ့သုံးဘွဲ့ပေါင်းပြီးတော့ KNU သုံးဘွဲ့ပေါင်းပြီးတော့အဲ့ဒီမှာကရင်ပြည်နယ်ကိုပြည်သူတို့ကိုဒုက္ခပေးနေတယ်ဆိုတာပေါ်လွင်တယ်ဗျအဲ့တော့ဒီကနေ့ပြန်ကြည့်မယ်ဆိုရင်အသံရွတ်တာတို့တည်တည်တင်တာတို့မိမယောက်ျားကလေးတငယ်အိုနေတာဘူချီသူဆိုတာသစ္စာဖောက်ပါလို့ပြောနေတာဒါကလည်းရှင်းရှင်းလေးပါမှန်ကန်ပါတယ်ဘူချီသူတွေမကနေဘူးလို့ကျွန်တော်ကထပ်ပြီးတော့နောက်ဆုံးပြောချင်တာကကျွန်တော်တို့ KNU NC ရဲ့ဖွဲ့69ကျင်းရောလူတွေကလည်းပါပါတယ်အေးဒီဒီမကလေးဘူးကျွန်တော်တို့ KNL ဘူချိုကြီးဂျိုနီကလည်းပဲဘူချစ်သူနဲ့ဒါဆရာတပည့်ဘူချစ်သူဒီဘူဂျိုနီရဲ့ဥဆောင်မှုအောက်မှာလုပ်နေတာပါဘူဂျိုနီကိုဘူချစ်သူကလည်းလှုပ်ကျွေးနေတာပါဒါကြီးကတော်တော်လေးကိုအခြေအနေဆိုးဝါးနေတဲ့ကိတမန်ကြီးပါလို့ကျွန်တော်ပြောချင်တယ်လေအဲ့ဒီတော့လက်ရှိကျန်တဲ့လူမျိုးစုတွေမှာဥပမာရခိုင်တို့ကွဲတာအဲကချင်တို့ကွဲတာစက်တရားပြင်ရှမ်းတို့ကွဲတာသူတို့ကွဲတာတွေကနိုင်ငံရေးရကွဲတယ်ကျွန်တော်တို့ကရင်ကြီးတွေကွဲတာအခုအကုန်လုံးပြန်ပေါင်းပြီဆိုတော့ပေါင်းပြီးတော့ပြန်ပြီးတော့ရန်သူကိုတိုက်ပြီးကျွန်တော်တို့ကရင်တွေကွဲတာကမဟုတ်ဘူးသူတို့ကအဆုံးမတိုင်တော့အမျိုးသားတောက်တော့လို့ကွဲနေတာရန်သူကိုတခါတည်းကိုကြည်ကျင်နဲ့နဲ့နဲ့ကိုအမျိုးသားတွေကြတော့ရရဆက်ဆက်နဲ့လှုပ်ရှားနေတယ်ကရင်တော်လရင်ခေါင်းဆောင်တို့ကတော့ဒါကရင်တမျိုးသားလုံးကနေပြီးတတိထားကြပါအဲ့တော့ဒီလူတွေကိုလည်းပဲခင်ဗျားတို့ရှောင်ကြပါအဲ့တော့ဘယ်လိုပဲဖြစ်ဖြစ် KNU 69ကြိမ်မြောက်ကတော့တော်တော်လေးကိုဆိုးဆိုးဝါးဝါးနဲ့ပြည်သူတရလုံးရဲ့လက်ခံနေစရာမရှိတဲ့ရန်သူကိုပေါင်းပြီးတော့မှကိုရိုးစီဝတ်ချတဲ့စီဝါရေးကမှနိုင်ငံရေးကမှဖြစ်တယ်လို့ကျွန်တော်ပြောချင်တယ်လေအော်နောက်ဆုံးပြောကျင်တာကခုနကပြောလို့ဘောနော်ကရင်တော်လန်ရေးသမိုင်းကြောင်းကတော့လုံးဝမကောင်းနေတဲ့အနေအထားမှာတော့လက်ရှိ2010ရှစ်တက်ကဆက်လိုက်တဲ့လူတွေပါလို့ပြောကျင်တယ်အဲ့ဒီတော့စစ်တပ်ကလည်းပဲလူမျိုးရေးဘာသာရေးကိုအဆုံးချပြီးတွေးခွဲတဲ့စနစ်ဖြန့်ပြည့်ပြည့်စနစ်ကိုသုံးပြီးတော့စစ်တိုက်တဲ့စနစ်နောက်ပြီးတော့တခါငင်းညာရေးအတုကိုလုတ်ပြီးတော့မှပြောင်းလဲပြီးတော့ကဘာကိုပါသူကဆက်စားလိုက်တဲ့ဒါကနိပရိယနဲ့ပြောင်းလဲတဲ့စစ်တပ်ဆိုတော့တိုင်းရက်ကလည်းအဲ့ဒါကိုလက်ခံနေလေတဲ့ကကျွန်တော်တို့ KNU ကခေါင်းဆောင်နေအဲဖိမှတ်ပြီးတော့နောက်ကတကောက်ကောက်ပဲ KNU တွေမကောက်ဘူး KNU လေခေါင်းဆောင်ခက်ပဲကဂျော်ဒီကပါနေတယ်အဲ့တော့ကြံတဲ့ဒီကျွန်တော်တို့ KNU လေခေါင်းဆောင်တွေကအခုဒုက္ခရောက်ပြီးတော့ဒီတိတ်နေတာကလည်းပဲတိတ်နေတာပဲအဲ့တော့ကတော်မှအနိုင်မရပဲနဲ့နှိရှိလက်များတိုက်ရမယ်နှိတူဖြစ်နေတယ်အဲ့တော့အားလုံးကိုကျွန်တော်တို့ဒီ NUG တို့ကလည်းပဲမပြတ်မသားKNU ကလည်းပဲသစ္စာပေါ့ KNL ကလည်းပဲဒါမအလာနဲ့ပူရပူရလုံနေတော့လေကျွန်တော်တို့တော်လာရင်ကရင်တော်လာရင်သမိုင်းကြောင်းအောင်ပွဲမရှိတော့ဘူးလို့ပျောက်ကွယ်သွားမယ်လို့ပဲကျွန်တော်မြင်တယ်ဗျအဲ့တော့ဒီကနေ့ပြောချင်တာကအင်မတန်မှစိတ်မကောင်းစရာအကြောင်းကိုပြောရင်းနဲ့ပဲညီကုန်ထုတ်လိုက်တယ်ဗျကျေးဇူးတင်